ตาวิติยาวิเวสันตุเวยังคะทิ้งโตขิญญิงจะบาสิกงตะติตัปปะโทกวินัตตุโสยังคะทิ้งขิญญิงบาสิตะติตัปปะโรกวินัตตุโยคะคะทิ้งขิญญิงบาสิตะติมาติปันตนะยะตินโตเวยังอันตะเรบาตะคุญะมะชีจะบาสิกงตะติ ทุกขิติกายุกาปุณฑุโกสิณะปัจจัญญันตาตาอัตถิชีจะวาสิกงตะติอัตถกติกายุกาปุณฑุโสยิงกว่าสิจฉันตาสวาภิอัตถิชีจะวาสิกงตะติอโรกติกายุกาปุณฑุอนาคิงกว่าจัมมาสวาภิอัตถิชีจะวาสิกงตะติอภิวารณะติไรตาพยาเนยตังกายรณะ 3ပါးဆရာကိုရှေခိုးတော်လေးအချင်းရှိကြပေကုန်သောဘုဒ္ဓံပစာယိနောဤကုန်ဤကုန်သောပုဂ္ဂိုလ်ကိုအယောသေပြုတတ်သောလေးအချင်းရှိကြကုန်သောသင်္တရောကောင်းပေါင်းတို့မှာအာယုဇသတ္တံရှိခြင်း၎င်းဝဏ္ဏောစယောအစေကောင်းခြင်း၎င်းဒုက္ခဆတ်ကိုစိတ်နှပါချမ်းသာခြင်း၎င်း บาลัสสะโกอัญญังอานะเปสงญะละกองอารัญญะสะอนาเกกว่าจัมมาจินละกองอิติโตเปสสะธรรมะจุตตยาหิงาบะโตติไนสังเมมะปะตะตะบะละวะดันตุตะละโตเนโลตุละโตเยโลตะนิตะชาโตเตสีกาจะบาสิกงตะดี ဣဒံမေပုညံဗောရိညာနတ္တပစ္စယောဟောတုဗန္တေရှင်ဗျာမေဗျာတိရာဟိဣဒံပုညံဣကံမုသိဗောရိညာနတ္တဗောရိညာဟိပစ္စယောအထောက်အပံ့သည်
ဟောတုဖြစ်ပါစေသတည်းသာဒဝနှလုံးပြောင်းပြောင်းသူတော်ကောင်းပေါင်းတို့ဒုံမေသင်တို့သည်တိသရဏေနဗျာတရားသံဃာဟုဆိုအပ်သောသုံးပါးသောကိုယ်ွယ်အားဆုံးသရဏဂုံနှင့်သဟာဒုတကွပေစင်ကသီလံငါငါးပါးရှိသောသီလတော်မြတ်ကိုသာဒုက္ကံကတ္တဝအပြည့်မြအောင်ပြုကြအကုန်၍ အဘမတိနမမေမရယောမပေါမတန်ထက်သံသောသတိတရားဖြင့်သဗ္ဗကိစ္ဆာနိအလုံးစုံကုန်သောပြုပွဲကိစ္ဆာမန္တမယကိုတံပါတိထကိုစေကုန်ငါပြီးပြီးဆုံးကြစေကုန်သောအလုံးသောတရားချက်ကဲသူတော်ဆင်မြာ ဓမ္မသဘင်မစခင်မှာ32ဘုံအရဆယ်မြဲ့နာအနန္တဆက်ချော်လာတဲ့ရှိကြသောအနန္တသတ္တဝါတွေဘေးကခသိငင်းငင်းကြစေဖို့ဆေယခသိငင်းငင်းကြစေဖို့နှလုံးစိတ်ဝါအေးချမ်းကြစေဖို့အလောမေတ္တာဓာတ်တွေပို့လို့ကြရအောင်မေတ္တာပို့စာပိုက်ကလေးတွေပို့ပြီးတော့ဆွပေးတဲ့နောက်ကလိုက်ပြီးတော့တစ်ခေါက်စီညီညွတ်ညွတ်ဆွလိုက်ကြ
मेटा निदा करो लोके तमा बादु दुखां करो मेटा दीदला रंदी ही दुखां दुपुदी दाबसा लोके तदवा लीली कोमी पोला लोकता गबादु नाई मेटा निदा करो मेटा इलु भुए भ्यू पावें वेला मिनी दे नमः देवाय द्वे इम्या सेवो अदयेशुंगा कमोंस्वा दुखांगरो दुले वंदा नले श्वेम्यो नलो सेवालं लायकु चंदागो बुलये बादु यंले गिंवे बिले मकाए इया बो शुम्या अदये ठंपा बाजे दरी मेदादी दलारांदी मेदा भूले याए दासांदी यावारो पिए मेदादी दलारांदी मेदा भूले याए दासांदी यावारो दी पुदी डबोंबोंलों जम्मों मलाती डोए आगोंदा बसागबाखे वे बीबी नदी ने म्यासा दवादो दी दुखां दुखो से एका बियां ग्वायुए वांदा देग्वा चंदा जावाजे गौंदरी तर्दों या कने से कोगु नौंड गुला भी जो से ये ยังคงได้เหมี่ยวอกกลาบะมิ้วเนี่ยนี่ยักกว่านิพพานกระโดดตุมาลาลุงแกเหมี่ยวเนี่ยตุติยะเจ็งเซ็งจิ้มบ่าตอธรรมตะเบงโกยะคุกะเมตตาทีตะเมตตาปรณาเนี่ยสัตว์เต็มพ้นได้บ่าวีธรรมตะเบงบ่าวตออาเคยอชิละเกจะกงตอเตยัจฉะเกนตุราเซ็งปริตะบ่าวโดเนี่ยตะกว่า 30 ดาบงอายะเซียนน่ะอนันตสัจจาวลามาชื่อจะกงตออนันตตัตวะฤเวยะกะเถงกิงจิงจะบาซิเสยะกะเถงกิงจิงจะบาซิณะโลสัยวันเอชันจะบาซิโลเมตตาตะตุยเผ่นเวปิรอธรรมตะเบงโกสัตเต็มพ้นได้บาวีธรรมตะเบงสัตเต็มพ้นได้เฉยกาบ่อยรอนายีมาชินนายีปี้ฤผิดบาแล้วก็ยืนเมรอมาบ่อยรอปัดปี้รอแห่ปี้รออ้อนี่ล่ะตามณีจอ 都来了说道都把嘎咱们的阿罗表演都把嘎咱们的这些无土都来过这个人家把他打家家要说所以这些老汉亏了这边亚巴嘎说的嘎了把嘎不也带也嘎了切他 ချက်ရုံမဟုတ်ဘူးချက်ပြီးတော့စားတာအဲ့တော့သဗ္ဗကဆိုတာဘာလဲလို့ဆိုတော့ခွေသာစားတယ်လို့အဓိပ္ပာယ်ရတယ်အဲ့တော့မြတ်ဗုဒ္ဓရဲ့လက်ထက်တော်ကာလမှာသာနော်လူတွေဟာခွေသာစားတာမဟုတ်သေးဘူးဒီကနေ့ခေတ်လည်းပဲခွေသာစားတဲ့လူတွေအများကြီးရှိတယ် ပါကဒါပေမဲ့ခုနှစ်သားကလေးပဲအသောကင်းတို့ယဟန္တာဖြစ်တော်မူတယ်ယဟန္တာဖြစ်ရုံမကဘူးအဲ့ဒီခုနှစ်သားယဟန္တာကလေးကိုမြတ်စွာဘုရားကိုရောမြတ်ကယဟန်ဘဝအမိန့်နဲ့ပို့လိုက်မြတ်စွာဘုရားယဟန်ဘိန့်တော် ခொနှစ်သားဘာဖြစ်သွားခொနှစ်သားဘာဖြစ်သွားယဟန်ဖြစ်သွားအသက်20ပြည့်အောင်စသင်ထဲမှာကမ္ဘာဖတ်ဖို့မလိုဘဲနဲ့ခொနှစ်သားမှာယဟန်ဖြစ်ဖြစ်ဖြစ်
ရဲ့လောကမှာသူတော်တို့ဟာလာသူယုတ်တို့သူမြတ်တို့ဆိုတာဘာကိုပြောတာလဲเนาะအမျိုးဆက်တို့ကယုတ်ရရင်မြင့်မြတ်ခြင်းကိုလိုက်ပြီးတော့အမျိုးမြတ်တယ်အမျိုးယုတ်တယ်လို့ဘုရားသာသနာကမပြောဘူးဘုရားသာသနာကဘာပြောလဲအကျင့်ကောင်းသူတိုင်းဟာဘာမျိုးဖြစ်ဖြစ်ပရိသတ်ကြီးမြတ်တယ်။အကျင့်ကောင်းသူတိုင်းဟာဘာမျိုးဖြစ်ဖြစ်ဘာဖြစ်လဲအကျင့်ရုပ်သူတိုင်းဟာဘာလူမျိုးဖြစ်ဖြစ်ယုံနေမှာပဲပေါ့ဗျာနဇိဇာဝသလောဟောတိနဇိဇာဟောတိပြာမနောဒါဗုဒ္ဓဟောလူယုံလူမျိုးဆိုတာအမျိုးနဲ့မဆိုင်ဘူးတဲ့ ကမ္မုနာဝသလောဟောတိကမ္မုနာဟောတိပြာမနောအကျင့်နဲ့ပဲဆိုင်အမျိုးဆက်ရုပ်ရှင်ယုံမျက်ရှင်မြအကျင့်ကောင်းရင်သူတို့ကောင်းမှာအမျိုးဆက်ရုပ်ရှင်လည်းယုံမျက်ရှင်လည်းမြအကျင့်ယုံနေရင်သူလူယုတ်ပဲအဲ့ဒါဘုရားတို့အမျိုးကောင်းသားတွေအမျိုးကောင်းသမီးတွေနော် အဓိကကလူ့ဘဝရဲ့တန်ဖိုးဟာဘာလဲကရိတ္တာကိုကျင့်တရားအဲ့ဒါကရိတ္တာ is a value of the life ဘဝရဲ့တန်ဖိုးဟာအကျင့်ကောင်းဖို့ခွင့်သာစားတဲ့အမျိုးပါဖြစ်နေတယ်အဲ့ဒါလူရောလို့ပြောရင်မှားသွားမယ်သူဘာဖြစ်လဲခုနှစ်သားမှာဘာဖြစ်လဲနှစ်ခုဖြစ်တစ်ခုကယဟန္တာ ญาณน่ะဖြစ်ပြီးတော့ဘာဖြစ်သေးလဲယဟန်ဖြစ်ခொနှစ်သားကိုယ်ရဲ့ဘဝညာစာဗျာကအမိတော်နဲ့သူ့ကိုခொနှစ်သားပဲဖြစ်နေကြစားယဟန်ဖြစ်စေသတည်းဆိုအမိတော်ပြေးလိုက်တယ်ဘုရားမိတ်ဘုသူမဖြတ်သိမ်းလို့မရဘူးအဲ့ဒါဗုဒ္ဓသာသနာမှာခொနှစ်သားနဲ့ယဟန်ဖြစ်တဲ့ကိုယ်ရင်ဟာနှစ်ပါးရှိတယ် သုမနာသာမဏေယခုပြောတယ်သောပါကသာမဏေယတဲ့ဒါသူရဲ့ဝုထုလေးကမြတ်စွာဘုရားသာဝတိမြို့ဇေရဝံကျောင်းတိုင်းမှာကေယောစံပြောမွေ့လျော်တော်မူသောအခါသာဝတိဇေရဝံကနေစဝုထုသာဝတိယံသမုဋ္ဌိတံဗျ เอกันตมยังกาตปามาบะกวาพุทธเจ้าปัตตะกะมยาရှင်กอรอมยาติตาวัฏฐิยังตาวัฏฐิกอเรชวยมิ่รอมาเสดวะเนเสรอนยองมังตะทีจองไนมาตะเบกุตังเกนะตัตติกงอาภิญละมยะยิด้วยอาภิญละมยะเดตังกะรอป้องเดอตุระกวะวิหารติอิริยาปะทะ မြတ်တာရှင်ပြုံးငါသတည်းသုံးစံနေတော်မူခဲ့ပါပဲတည်းသာသီသာသီသာသီမြတ်စွာဘုရားသာဝတိမြေဇေရောရောက်ခေဟောစံပြမွေလျော်တော်မူသောအခါဘဂဝါဒီဝသသာတယောဝါရီရတ္တိယတယောဝါရီဒီနေ့ဒီနေ့ဆက်ကတံလောကံဟောလောကေတိ နေ့သုံးချိန်ညသုံးချိန်သတ္တလောကကြီးသတ္တဝါတွေကိုစောင့်ရှောက်တော့မူဖို့ဘုရားကြည့်တယ်နေ့သုံးချိန်ကြည့်တယ်နေ့တွဲရင်တစ်ချိန်မိုးတက်ရင်တစ်ချိန်နေဝင်တစ်ချိန်ညဦးရင်တစ်ချိန်သက်ကောင်းရင်တစ်ချိန်မိုးသောရင်တစ်ချိန်လို့တနေ့နဲ့တစ်ညမှာကမ္ဘာလောကကိုဘုရားဗန္ဓကာကြည့်လဲတနေ့နဲ့တစ်ညမှာဘယ်လောက်လဲ 6 ချိန်ကြီးတော်မူတယ်ဘာလို့ပေါ်လဲလို့ဆိုတော့ဘယ်သတ္တဝါဘယ်လိုဒုက္ခဖြစ်နေသလဲငါဘုရားစောင့်ရှောက်မယ်စောင့်ရှောက်ရင်ရလားမရလားအဲ့ဒါကြည့်တာဒီတော့ဘုရားပြိသာလည်းပဲကိုယ်တိုင်းပြီးကိုယ့်အချိန်တွေကိုတနေ့ 6 ချိန်ကြီးမကြည့်နိုင်တော့2 ချိန်လောက်တော့ကြည့်ဗျာ တို့တိုင်းပြီးတို့ရှင်နေပဲရောက်ပြီလေအခုဘာတွေဖြစ်နေသလဲဆိုတာကိုအဲ့ဒါမျက်စိကြဲကြဲနဲ့ကြည့်နားကြဲကြဲနဲ့သတင်းနားထောင်နော်တယ်လီဖုန်းလေးပုတ်နေုံနဲ့မပြီးဘူး
ကဇဗျာကြည်တော်ဘာစိတ်နဲ့ကြည်လဲဆိုရင်အလုံးမတ်တာကရုဏာနဲ့ကြည်တယ်ပြောပါနဲ့ကြည်လဲကရုဏာဆိုတဲ့စလုံးရဲ့အဓိပ္ပာယ်ကိုနှမျိုးလောက်မှတ်တာဘရဒုက္ခေသတိသာဒုနာဟတယကမ္ပနံကရောတိတိကရုဏာ ဒုရဝဒုက္ခရောက်တာကိုမြင်ရကြားရရစိတ်ထဲမှာတုံလှုပ်စွာခံစားမိတယ်တဲ့ဒါကရုဏာရဲ့သဘောပဲ။ကဘာကြီးဘုရားတို့ပြိဿကြည်ကြည်ပေါ့ဟဟလာတရားမပြောနဲ့စစ်ဖြစ်တာလေးတစ်ခုတော့ကြည်ကြည်ကဘာရောဗမာရောနေတိုင်းနော်ဗမာပြည်မှာဆိုလို့ရှိရင်လည်းပဲချင်းကချင်းကရင်ပါညာဘို့ဘလောင်ပတောင်ဗမာ ဆိပ်ဖြစ်တဲ့အတွက်ကြောင့်နေတိုင်းသေးနေတာကဘာမှကြီးလိုက်ရင်လည်းပဲအစ္စရာနေရောခရိယာနေရောဟိန္ဒူနေရောဘာလို့နေကြလဲစစ်တိုင်းနေကြတာပဲသေးနေကြတာအဲ့ဒါတွေကိုဗာနဲ့ကြည့်လဲမှတ်တာကရုဏာနဲ့ကြည့်ရတယ်ဆဲထဲမှာတုံလို့စွာခံစားမိပြီဆိုလို့ရှိ အဲ့ဒီစိတ်ဝေးကြီးမြန်မြန်ငြိမ်းပါစေပေါ့သို့မဟုတ်ရင်လည်းပဲဒုက္ခရောက်တဲ့သတ္တဝါတွေဒုက္ခမှာလွတ်မြောက်ပါစေပေါ့အဲ့ဒီလိုဒုက္ခဘိဘူတနာအနန္တဘဝဒသနာပဒဌာနာကရုဏာကရုဏာကရုဏာလို့ဆိုတာကဒုက္ခဘိဘူတနာ ဒုက္ခပြင်းစွာတိစ္ဆေခံနေကြရကုန်သောသတ္တနာသတ္တဝါတို့ဤအနာထဘဝဒသနာပဒဌာနာဒုက္ခရောက်နေတဲ့သတ္တဝါတွေဆောင်ရှောင်မဲ့လူကဲမဲ့လူမရှိတဲ့အတွက်ကြောင့်အာငို့ရမဲ့နေတဲ့အဖြစ်ကိုထပ်တလဲလဲရှုခြင်းကြည်ခြင်းဟာ ကရုဏာယပဒဌာနာကရုဏာဖြစ်ခြင်းရဲ့အကြောင်းပါပဲလို့ ဒါတဘာကောင်းစွာမသွေမထိုက်ပါဘေကုန်သတည်းညဇဗျာညသကောင်ရန်ကြည့်လိုက်တာနေပဲကြည့်တာတော့ညနေပဲကြည့်တာတော့မှတွေ့ဖို့မပေါ်ညသကောင်ရန်လမ်းပြီးတော့ကမ္ဘာလောကကြီးဘယ်သတ္တဝါဘာဒုက္ခဖြစ်နေတယ်လဲလို့ကြည့်လိုက်တာတွေ့သွားပြီ သာဝတိမျိုးတွေကသုတ်သံတစ်ခုမှာခန္ဓာနှစ်သာခလေးလေးတယောက်ကိုသိပြီးသောလူတွေအလောင်းတလောင်းနဲ့ရင်ပတ်ရှင်အပ်ပြီးတော့ခြေစုံကောင်းစွာတကိုယ်လုံးချိုးရင်းနဲ့တင်းအောင်တုပ်ပြီးတော့ပြစ်ထားတာအဲ့ဒါမြတ်စွာဘုရားသွားတွေ့တယ်အဲ့တော့ဘုန်းကြီးတို့ပြိဿရင်နှိမ့်ဆဲဘုံတစ်မျိုးပဲမဟုတ်လား ဘာလဲနှိမ့်ဆက်ညင်းစဲတာနှိမ့်ဆက်ညင်းစဲတဲ့ဤဒီဟာကပါမှာအများကြီးပဲညဇာပြဟောတော်မူတဲ့ສູລະဒုက္ခခန္ဓာသုတ်ဆိုတာမှာအကျဉ်းထောင်တွေအကျဉ်းထောင်တွေမှာအကျဉ်းစခန်းတွေမှာစစ်ပွဲတွေမှာစုံထောက်စခန်းတွေမှာခဲ့လို့ပြောဗမာလို့ပြောထောက်လှမ်းရေးစခန်းတွေမှာ နောက်တစ်မျိုးပြောရင်ပလိစကံတွေမှာညင်းဆက်နှိမ့်ဆက်ပုံအမျိုးစုံကိုမြတ်စွာဘုရားဟောထားတာရှိတယ်။ສູລະဒုက္ခခန္ဓာသုတ်တံအဲဒီပေါ့ကိုယ်ကလေးတရားကိုလူသေးလောင်းနဲ့ကျွန်းနဲ့ချိန်ချင်းမှချင်းအပ်ပြီးတော့ကျွန်းနဲ့ချိန်သုတ်တံနဲ့ပြစ်ထားတာဒါနှိမ့်ဆက်တာပဲ မိုးတွင်ဖြစ်လိုက်မယ်မိုးတွေကရွာခွေးတွေကဦးတောခွေးတွေရောမြေခွေးတွေရောဆူးနေတဲ့ကြခလေးကလည်းအော်ပြီးတော့ငိုတယ်အဲ့ဒါမြတ်စွာဘုရားသွားတွေ့တာသွားတွေ့ပြီးတော့ဆင်ခြင်ကြည့်တယ်ဘယ်နဲ့ကြောင့်ဘာဖြစ်တာလဲဒီအမှုဟာအဖို့ကြည့်လိုက်တော့ဒီကလေး အမေရဲ့ဝင်ကောင်းတဲ့မှာမမွေးဖွားသေးခင်အမေသေးတာ
အဲ့တော့ကွယ်လို့နဲ့အမေကိုဆွေးရမျိုးတွေကသုတ်တန်ကိုဘာတဲ့ကခလေးခွဲထုတ်မကြည့်ပဲနဲ့ဒီတိုင်းပြစ်လိုက်ကြသုတ်တန်တကြီးလို့ပြောရရင်ရင်ချင်းတယ်ဒီကနေ့ဗမာနိုင်ငံမှာဟောရတခုရှိတယ်သူဘရာဇာဗမာနိုင်ငံကခေါ်တဲ့စကားလုံးကိုသိမခေါ်တော့ဘာတဲ့လဲကျေကျေပြော သူပါရာဇာဟုတ်လားတကယ်တော့အသုဘရာဇာလို့ပြောရမှာအသုဘရာဇာမပြောဘဲနဲ့သူပရာဇာလို့ဗမာတို့ခေါ်လေးရှိတယ်ဒါပေမဲ့ခစ်တွေနဲ့အတွေးခေါ်တွေကပြောင်းကုန်တော့အဲ့ဒီသုဒ္ဓမာလူတွေလမ်းကိုဖုတ်တဲ့မြုပ်တဲ့အလုတ်ဟာ ဒီကနေ့ဗမာနိုင်ငံကမျိုးကြီးတိုင်းမျိုးကြီးတိုင်းမှာလူငယ်တွေပြောပြောပါပါစိတ်ပါလက်ပါလုံနေကြတယ်ပရိသတ်အသင်းတွေနော်နာယေကူရင်မှုအသင်းတွေကရုဏာအသင်းတွေထောင်းထောင်းပြီးတော့ဗာပြစ်လက်အဲ့ဒီသုဒ္ဓံမှာမြုပ်တံတဲ့လူတွေကိုဒီကနေ့တရားဝင်စနစ်တကျလုံနေကြတာဟာဒါခေတ်ပြောင်းတော်လှန်ရေးတရက် အဲ့ဒီပရဟိတအသင်းအများဆုံးထောင်တဲ့တိုင်းပြည်ကတော့ဘုန်းကြီးထင်တယ်ဘုမပြည်ပဲဖြစ်လိုက်ပဲတခြားတိုင်းပြည်တွေဘုန်းကြီးတို့ဒီလိုမတွေ့ဘူးအဲ့ဒါဗမာလူငယ်လေးတွေနော်နှလုံးသားထဲမှာပရဟိတစိတ်ဆိုတာကကရုဏာပဲပြောပရဟိတစိတ်ဆိုတာပါလေသောတပန်ဒုက္ခရောက်သည်ကိုစောင့်ရှောက်မင်းဆိုတဲ့စိတ်ဟာဒါပရဟိတစိတ်သား feeling for others are suffering သူတို့ဘာဒုက္ခရောက်ရရင်ကိုယ်ကိုယ်တိုင်ခံစားရတယ်ဒီလိုမဟုတ်လားအေးအဲ့တော့သုံးသတဲ့ကမိဘုံတဲ့ကအမေရောအလောင်းပြာကျသွားပြီပဲခလေးမိမလောင်ဒီကလေးကနောက်ဆုံးဘဝရောက်နေပြီတဲ့ရဟန္တာဖြစ်မဲ့ကလေးပရိသတ်ကြီးဘာနဲ့ ရင်နဲ့သလည်းမသေးဘူးမိရှုသလည်းမသေးဘူးတောင်ကြီးနဲ့ကြိတ်ရှည်သလည်းမသေးဘူးရဟန္တာဖြစ်မဲ့ကလေးကိုအဲ့ဒါကိုသုတ်တန်တကြီးကိုယ်တော်အရိကထွက်သွားတာသူပရာဇာသုတ်တန်ထဲမှာဖုတ်လိုက်မြုပ်လိုက်တဲ့ဒီအလုတ်လုံးနေတဲ့လူကြီးကအော်မိဘပဲကလေးလေးငါမွေးအောင်မယ်ဆိုမွေးထားတာ အဲ့ဒါလူတွေအလောင်းမြုပ်ရဖို့ရလို့ပိဿလေးပါလေးရရင်သူတို့စားစရာရှိမယ်အဲ့ဒါမှမဟုတ်ရင်တော့ခွေးတွေဖမ်းပြီးတော့သူတို့သတ်စားကြတယ်တဲ့သုဒ္ဓံမှာခွေးရလို့ပေါ့အဲ့ဒါကြောင့်ခွေးသားစားတဲ့အမျိုးဆိုပြီးတော့သောပါကမျိုးဆိုတာဒီလိုဖြစ်တယ်အဲ့ဒါသုဒ္ဓံတကြီးကမွေးထားခေါင်းနဲ့ရွယ်ရောက် တကြီးရဲ့သားရင်းနဲ့မြေဟိုမိဘုံတွေကကောက်ရတဲ့သားနဲ့ခန္ဓာသားအချင်းချင်းကလေးတွေကစားရင်းရံဖြစ်တာမိဘုံတွေကထွက်လာတဲ့ကလေးကသုဒ္ဓံတကြီးရဲ့သားကိုအဲ့ဒါခေါင်းတွေရိုက်လိုက်ပါးတွေနားတွေရိုက်လွှတ်တာအဲ့ဒါနဲ့သုဒ္ဓံတကြီးပထွေးပေါ့လေငါသားရဲ့မင်းဘာဖြစ်လို့ဒီလိုလုပ်ရလဲမင်းသေရောပေါ့ကွာဆိုပြီးတော့ဓမ္မေတဲ့အနေနဲ့အလောင်းကျွန်းနဲ့ချီပြီးတော့ပြစ်ထား အဲ့ဒါကိုမြတ်စွာဘုရားသွားမြင်တာတဲ့ပရိသတ်ရဲ့သကောင်းရံကာလ။ငါဘုရားကေမဆောင်းဆောင်မှသူလွတ်မြောက်လိမ့်မယ်၊ကဲတေရင်လွတ်မြောက်နိုင်ရဲ့လားကြီးတော်လဲ။ဘုရားသီးတယ်နောက်ဆုံးဘဝရဟန္တာဖြစ်မဲ့ကလေးဒုက္ခရောက်။အဲ့ဒါကြောင့်မြတ်စွာဘုရားကကရုဏာပို့တယ်တဲ့။ရဟိဘာပို့လဲ။ အဲမင်းတို့ကတော့အမေတ္တာပို့တဲ့ခြင်းနေတာခြင်းနဲ့နေတာဟုတ်ပါတော့ကရုဏာပို့ရှိသေးတယ်ဒုက္ခပတ္တသာနေတော့ခွန်တုသဗ္ဗေပိပါဏိနောဒုက္ခပတ္တကိုစိတ်နဲ့ပတ်စင်ရဲ့ပင်မရင်တော့ဆက်ရောက်ရနေကြကုန်သောသဗ္ဗေပြေလောဆောင်လေးပြေကုန်သောပါဏိနောမြလာသောသောနတ်လူပြမသတ္တဝါပေါင်းတော်သည် နေတော့ခန်းစေခသိင်ကင်းငိမ့်ကြကုန်သည်ဟောတုဘဝန္တုကောင်းစွာမသွေဖြစ်တော်မူကြပါစေကောင်းသတည်းဘ
Vaya badasa nebeya hondu da bebe banino. Vaya bada libiri yibiri mibiri mibiri sibiri lena biri. Yoga biri sashira biya miu miu titui ni jagonga. Da bebe aloza olibiko da banino miala donda una lubia mata doa bondo di. Nebeya biya kathengen jagondi. Andu bawandu kaunswa madhwe pita muja baze kaundhati. Dhaka badasa ne dhaka hundu da bebi panino. Dhaka badasa yibu swe seme ibe shivi nija kaundho. Baja soye busuye dhele nyadi piyatana swimyore kate saun piyasi kaune. Dhaka piyatana siva usare ka piyasi kaune. Yoga piyatana chamma yika piyasi re. Eraja soye busuye seme ibe shive nija kaunda. Dhabe piyalo soli piyakonda panino miyala thaun thaun na lupya mata dhava paundo di. Nidhaka dhaka kinwe bira sai e chanda shija gaundi. Andu bwandu gaunsa bada pheta muja baze gaunda di. Breda yera bapure kole karuna bora beho bomre. Bebo amamadibla. Dukkha yautu rogo buame. Yoye ba yautu. Vesyanta piyata ji. Khelo bhyoye na vahira vreda ye. Seven star, six star, five star. Elo hote jiri reka sainga ekhan jiri re. Eni re bogo go karuna bobo malobu. Dulu duka yauta la, sisen khani ra la. Sisen khani re lure go karuna bo malo. Duka yaune re bogo re go karuna boa. Lambi mamboraka bhi daima chile li, ho bipoy daima chile li, khali li ri duka pjeni ra huma. Hoya li ri yivle li ri ne hla sabbe bango li ri ne le yaune re nyasena isetena iti duro mabina. Yaya Mesa Liga Chautang Kona Dang Lung Zang Da Thang Bo. Yoga Yau Ni. Dara Sura Lambi De Sune De Gune Nire Bukuri. Dara Sura Mai Bune Ma Mui Viro Shasani De Bukuri Yangu Ma Miaiwe. Erilo Dukha Yau De Bukuri Gu Ba Bu Le. Erali De Shama Da. Dosa De Bunga Ba Koniya Thathami Bo. Yang doki dah badawa tango babo le karuna pure dilole mata. Enak doki dah yaudah doka yaudah badawa kakoniya dadamiro shiva pobya diyaligo particularly poli nale zijan. Yang sabya zero jangani dagao yang karuna pure le doda nega kali. Bapa kagli ye doka gu cibiro karuna pur. Kalega leve yone. Ya sabya goramya ye karuna swayi tadika le tiyaude. Breda ye nekuro breda ye da swayi bya. Paya karuna ye myo bira di dan main bi eini lura mafibule. Vaira Bama Khamya Mya Eri Lopshya Nebong Yad. Kede Shem Myo Biro Main Nere Luri Devi Ma Mya Iwe. Koma Shishi Re Leshi Re Te Lung Lung Deyo Yo Re Lung Lung Shemu Pema Kame Lu Myo Nere Bogore Mya Iwe. Erlo Nyam Shene Seita Deko Mamuja Vene, no? Ura Gaunda Ye Karuna Go Lebe Myo Le. Begansang shau thaupa me bhogore ye thaupa gole bhyole.
Mimi korang ye, si ne lego, lona urian ne, dah lalu ye. Di dokha ka berita ye, malam ya busura, masih bau dia. Nyasa biaya karuna boye asoma. Kalilah lude alam cidare juri ha, akong piapa. Piapa dia kalil lutu dare. Ada dara dudan deji kan ni se dasura dudiro tu ye betui dudan deji engle tu mabian yeu. Eri mangure kagadi me agadi da dozia mesire mie mesire ngadu peya ngadu ayam le kagadi me agadi da. Gawa bandu abandu no Semeshi miyomeshi re ngabuwa badu miku yaba malayalu khali ngoni ra Toba gali ngoje ni ra kubiyaka jondo ka ni Yaunjiro atang lai po re Nani dami salami miya thodro ba miranji vendwara Ere alena ni si aku kelir pipi pipi siao biru nara zero on cang bau ku jauh. Berita ya cinga bercinga, tangkau ya, no. Tapi allah di jalan emosi ni dia cing peya doki dada doa dia ku sengsau. Enaja allah boi doa kala baga luri. Tani ko bayan chau chen jiwewe bohiro breda anna chen lao ji. Daga bjenere lure ko tanare surane bhimane ne bhabbo yamale karuna bova alola so. Daga bada sa ni daga. Hondo da bebi bani na. Baya badasa nebeya Hondo da bebi banino Doga badasa ne doga Hondo da bebi banino Doga badan kose nebasi yebe manye do saya yuene jago na da bebi alo zong libye go da banino Tadwa bangdodhi Nidoka siya kathengi nyin Jagondhi huandu pahandu Kaunswa madwe pita muja vase kaunthati Baya bada li viri ji viri mi viri bim viri ngamote viri Vyamyomyo dhyavini jagona da bebya lausani bhyakona padina Nadava paundo dhini vya bhyan khadai Kenyai jagondi huandu puandu Kaunswa madhe bhyata muja vasi kaunthati Dhaka padasani dhaka huandu da bebya padina Daga pada swimyuri bhyalo, shiva bhyalo, jamayi bhyalo So yebhu swim se me eve shivi ni jagunda da bebi lo zangli bhyakunda Pani no miyala dhanda nalu bhyama da dva pangrodhi ni dhoka Dhoka kenwe bira se e chanda shi jagundi Hondo bondo gaunswa madhe bhyata muja vase gaunda di Yasa Vya Karuna Poth Bidhi Asao Yasa Vya Lota Mudare Yaujira Daya Aumma Chore Pya Bira Dutanga Lumya Lare Kalega Sera On Chaung Pao Ku Yau Yasa Vya Ka Kalego Khodwa Bira Shindari Podra Aad Shindari Podra Ka Dopa Ka Kalego Yemo Chope Bira Jauhnya mana duduk ni, tidak. Anak sosok senari budra sangan tu, kali itu umai. Senari budra, ah, orang jalan kau ni mesti jiwa.
Ela korene dali ri doga yoda mandamia dali budra ji kumuira. Korene dago yene gashi dali budra nama miyaibe. Kuboi ro hare hara tamne joshi ba kolo dali budra ye deberi ji. Sangalele biale la yashi dali budra ga. Dosambo be biro janali kwe biro kale jue. Saja bira, temesa bira, kalau sendiri bodhara, daya kor. Mereka saji kasi leya lagi. Ani mereka saji ko sungtan puro lobi. Ani mereka saji ko sungtan puro lobi. Kaliya vidhaku to bhagaliya mire belo sundaya male Do miyalu po kwa me dhengamole me dukha sakha sundali Dukha dhanda kriya ya imata me dhamma vinaye babasehi Dukha dhanda kriya ya dukha sakha sundaboyam Imata me dhamma vinaye dhyata vyaso sumare vyashe dhadna roma Baba se hi shimbyu lelo. Tazo kaumi piyat viro shimbyu pape. Shinari podraga parida ye mole dhwadi. Kale ye mocho viro kaum ye. Kaya to shini yita moho bhure. Tasa bhyasa ka kamata nanda dawa. Tasa biasaka kamatam pibiro yita. Kedha lo madaka danda daso. Tasa biasaka kamatam pibiro gaunye. Bawaka pshishin dare paramiga dini diyeche ima chote go yaugi bridai. Eraja kure geyi wa. Gaunye shengkisa bishong di ne dabjayne te. Bane dhyayne te Kauye shengkisa bisaunane dhyayne te Dhopako Dhopaka dhamane di Dhamane mephyatipu kauye dhoshi dhile Dhopako dhopaka dhato dhati Sala vinyā isa vinyā deya chaupato ne lakam sato Pritham bira isa pritham bira bhyā Nyan le vato ne lakam taha dhura kwa Arahatam adhavokin yanda dhumyabhyato Vambabhu ni kaunzwa madhu sayyauta mughe bhavetati Kaunya shinkisa bhisongdi nidhivyayinete Bhinye chaupale yare Paridhambira nyanlipale yare Kwanane dha dhobhaka pritha ye yahanda pyete. Eta gao ye viyana pyetsura dhinga moya dhivusura pritha ye nalita. Yahanda ka ye pyeta bhima kuyinwit. Sanchiri na paramishini. Eta goyele wopilai bhi. Ubeza siyaji shinari boga Miasa fiyya at Miasa fiyya kura fiyya ka Dinyan long ketin sang shau kaya Dopa ka yana pibi Bawasa chonye yodemi La kwe Mi bawa dutane ma Kuna nilo lo min nila yada Zero on chao ma mien bubu Chia onso chao le papiro Kota Dada shinta Ayyan idhi ka meshyan kanda kudhi da ka ngabiyan nere kanda kudhi chanda jive Pya Takara tari putra nere chao meshya ji nera Takara ananda nere chao sere chao ji kho bira kwe le lai pya Chiji le le miyasa vya ye nao kane lai pa Sembyong ji ye nao ka Sembok khali dhwani dhalo bere Jethi ye shira hu pyo
အဲ့တော့မြတ်စွာဘုရားကိုရင်သောဘာကညံကိုစမ်းတဲ့မေကွန်၁၀ခုကလမ်းလျှောက်ရင်ကြောင်းပတ်ပြီးတော့လျှောက်ရင်နဲ့မေးတာဧကနာမကိန်းသောဘာကသောဘာကရှိသောဘာကဧကနာမတိဆိုတာဂိမ်းပါကိုဆိုလိုတယ်လေစမဝဲရှိသလိုပဲပရိသတ်ရေမေကွန်ဘယ်နဲ့ချက်မေးမှာလေ ဆရာကြီးမေးပဲတိစ္ဆရာဘာလဲလဲဘာသာမမပါဘူးတိပဲဒေရေစာမုပ္ပရိမေရမျိုးဆိုရင်တော့ပရိသတ်ရေစာမုပ္ပကြီးမှာရောရမယ်ဧကနာမကိသောဘဂတိဆိုတာဘာများလဲသဗ္ဗေတ္တဟာရထိတိကဘန္တိဘန္တိဘဂဝါဘုန်းတော်ကြီးတော်မူသောဦးမြတ်စွာဘုရား เอกนามัตติสุรากะตัพพิตัตตะตัตตวะอกုံลงเมอาหารทิฏฐิกาอาหารกว่ามีปิ่ยอยู่อัตถิณีจะยะเรยะโลภะคะวะโตปัญญะพะยาศิกรอพะยะเมโกก็ปะกรอติก็สวะมะทวยพิชะรอมุกะบะเวตะติ ด้วยนามกิงโสภากะโสภากะจิตตโสภากะด้วยนามนิสุรากะรกิงบาญะแลนิกะบะระแลด้วยนามบันเตนามิงสารูปิงสาญัสสะพะยานิกะรนันตยะเนยุตตยาบาพะยานิกะบะระแล อ่าปริตัยอปุฏฐะปุฏฐะอมัตติเสมัสเสมยะตีนินามกิงโสภากะจิตตโสภากะ3ภาระแลตีนินามบันเตติตโสเวรณาตโสรากะตเวรณา3ภาวะพะยาทุกขะเยทุกขะยะอุเบกขะเยเวรณาเปนะปะฮะเสมยะตะเปีย สัตตารินามกิงโสภากะโสภากะชิตตโสภากะสัตตารินามะ4โสรากะเกิบาเมละสัตตารินามะปันติสัตตาริอริยะทิสสานิ4กะอริยะทิสสา4บาบาพะยาทุกขะทมุติยานิโรธะเมกะ4อะบาละ4อะบาละเลทิสสา4บา เมสะนามกิงโสภากะ5กะบาระเลเอสะนามบันติปิสุปาทานะขันธะ5กะรอขันธะ5บาบาพะยา5บาระเลสะนามกิงโสภากะ6กะบาระเลสะนามบันติสะอิสัตติกานิอายรณานิอะด้วยอายรณะ6บาบาพะยา ตัตตนามกิงโสภากะ9กะบาระเลนัตตนามบันติตัตตะโพสิงา59ภาวะพะยาญัสสาพะยามีไดมีไดปริตัยภิจาณีเรอะพุทธิศีลาเชตตมณีวุฒฏะตมะเนเปศีติเรเนาะ3ตันเนกะก้าวยะเรเนาะดาอุสอกปัน อัฏฐนามกิงโสภากะ8สุรากะบาระดงอัฏฐนามบันเนริยอทิงิโกเมโกเมกิน8บาพะยา8กะบาระเลนวนามกิงโสภากะจิตตโสภากะนวนามะโกสุรากะเกิบาเมละนวตัตตวาตาบันเตตัตตวะโกမျိုးบาพะยา เอตัตตนามกิงโสภากะ30กะบาระเลตัตตนามบันติตถาหิเอ็งเหหิอะระธัมมนังกะโตอะระหาติปะวุสสติตัตตหิเอ็งเหหิเจ้าเอ็งกะเสบาโตเนธัมมนังกะโตปิสงโตปุคคโลปุคคโกอะระหาติยะหันนะปุคคโกหุ่ย ဩဇတိမုစ္ဆာဂိမ့်သည်ဆိုရပါပဲဤလိုဘဂဝတ္တပညာဘုရားရှင်ကိုရောမြတ်ရဲ့မေကောင်းကိုပြကရောတိစောဆိုင်မရှိဟုတ်တိုင်းမှန်စွာပြကြတော်မူလိုက်ပါပဲသတည်း
Tesega yanaye gondadi seva. Yanaye gondadi seva suraga mege shiba ye. Dhamma jnana suragu teko. Dhamma vimodi suragu te ye tese. Ere segu yanaye gond seva. Kuyenga yana pini. ဒီမေကုန်နေပြန်မေးတာမေကုန်ပဲနှစ်ခုလေမေကုန်နဲ့မေကုန်နဲ့ကိုတိတိကျကျပြင်းနေတယ်ဇာမုဝေလို့သာပြောမယ်ဆိုရင်မတ်တရာတော့ဂုံတုနဲ့တွေ့တော့တယ်တန်ကလေမဒီတိုင်းပြန်မေးတာဒါသနာမကိသောဘကတဆေကဘာလဲလေဘုရားကြောချဲ့တယ်ဒါသနာမဘာနေဒသယိအင်္ဂေဟိ အရဟတိဘောဇတိတဆေဆိုတာကတော့ယန္တရဲ့ဂုံတတ္တိ7ပါးပါဘုရားလို့တေဃာစတဆေအသီသံဃာအလယ်မှာတခါမေးလို့ဖြေလို့အဲ့ဒီမေးဖြေပွဲကြီးဇမုဝဲမေးဖြေပွဲကြီးပြီးတော့ဗာသံဃာတော်တွေကအိုးလူလူပြောရင်တော့လက်ခုပ်တွေဩဘာတွေပေးကြမှာ သံဃာရှင်မြတ်တွေကတော့သာဓုတွေတင်ငိမ့်ကြီးခေါ်တော်မူကြ။ရသော်ဘုရားကပြန်ပြောပြတယ်။ငါကြားတော့ငါမှာသုဒ္ဓနဲ့ကောက်မွေးတာကလေးกว่า။ရှင်သာရိပုတ္တရာကရှင်ပြုတ်ရဟန်းပြုတ်ရဟန်းဖြစ်အောင်အဲယန္တာဖြစ်အောင်စောင့်ရှောက်ခဲ့တာ။ဒါလို့ငါဘုရားရဲ့ဉာဏ်တော်ကိုကြည့်သိပြီးတော့ ဘုရားရဲ့ဉာဏ်ကိုမိအောင်လိုက်ပြီးတော့ဖြေနိုင်တဲ့ဒီကိုယ်ရင်မျိုးအသက်20ပြည့်အောင်စောင့်မနေကြနဲ့အသက်20ပြည့်အောင်ဆိုနောက်သက်73နှစ်စောင့်အောင်မှာမို့လားစောင့်မနေနဲ့တော့ကမ္မဝါလဲဖတ်မနေနဲ့တော့ငါဘုရားရဲ့အမိတော်နဲ့ဣရောပဒရာယဣနေကစပြီးတော့မှာပပိစံဟောတုဘိက္ခုဟောတုဥပသမတံဟောတု ยหันภิเสตรีเมษาพยาไม่ต้องไปตังฆาราชินเนี่ยก็ตันทุกูมีตุ่งอ่องขอรอมูจะเดอีมาเวตบากะตามณีวุฒุอสสงกุณโลปิตาบิตบากะตามณีจอบาระละปริตัยดัตตาหิเอ็งเกหิ เสบาทอเอกาโรโรเนกงเจสุโรเนตัมมานังกะโตปิสุงทอปุคคละปุคคโกอรหาติยะหันตาปุคคโกตุญะหุยเวโหสติมุชะกิงเตโสไดปาเวตะติอะลันโสอิตัมเมปัญญัง Bari Nyanata Bisiyo Hodu Shempiya Yadvi Dodohi Dhamma Dana Dhamma Buza Dhamma Dhawana Dhamma Dedana Ikamudi Bari Nyahi Atau Abba Shibha Siddhati Ikaumho kudha bhogo Dauzeta bho Shinli gongdha Nalubhyama Nadava bongdha Anyi emhya Wengha bhagohi Toto miyaswa Nadava dhodi Ikaumho go Chyadri jayue အမြယာယွေဝမ်သာကြသည်ချမ်းသာကြသည်ဖြစ်ပါစေသောကုသအမြအမြအမြ
Yura muja bagaula. Should he